င်္ဂလာပါရှင်စတာကွန်မနာတင်နာမှာကြိုဆိုပါရစေညီမဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ညီတို့ Google Sheet မှာ Data Validation Rule ကိုသုံးပြီးတော့ညီတို့က Department ဆိုတဲ့ Position ရာထူးနေရာလေးမှာ Auto Data လေးတွေကိုရွေးချယ်ပြီးတော့သုံးလို့ရတဲ့နည်းကိုညီမကမျှဝေပေးသွားမှာဖြစ်ပါတယ်ပုံမှန်ဆိုရင်ညီတို့ဒီမှာဆန္ဒဆိုရင်သူရဲ့ရာထူးလေးကိုရိုက်ထည့်မယ် Marketing စသဖြင့်ဒီလိုလေးတွေဘာဖြစ်ရလဲဆိုရင်ညီတို့ကရိုက်ထည့်ရတယ်ဒါပေမဲ့ညီတို့ကဒီခါကျတော့ဒီလိုရိုက်ထည့်စရာမလိုဘဲနဲ့ Auto လေးတွေရွေးချယ်လို့ရအောင်သုံးမယ်ပေါ့နော် Okay ဆိုရင်ဒီမှာကိုအသုံးပြုခြင်းတဲ့ cycle လေးတွေကိုဆက်လက်ပေးလိုက်ပါပြီးတော့ data တွေကိုသွားမယ်ပြီးပါလေးကိုနှိပ်မှလဲဆိုရင်ဒီ data validation ရမယ်နော်ဒီမှာဆိုရင် add rule ဆိုတာလေးကိုတစ်ချက်လေးနှိပ်ခဲ့ပေးပါ option 1 option 1တော့ညီတို့ဒီမှာ save နောက်က option 2မှာတစ်ချက်လေးနှိပ်ခဲ့လိုက်မယ်ပါလေးရိုက်ထဲမှာလဲဆိုရင်တော့သူက HR ရမယ်နော်ထပ်လို့ခြင်းနဲ့ဆိုရင်ဒီမှာ add another ဒါဆိုရင်တော့ manager ရမယ်နော်နောက်ထပ်လည်းထပ်ပြီးတော့ထည့်လိုက်မယ်ပါလေးလဲဆိုရင် accountant Okay ကိုရေးထည့်ခြင်းတဲ့ဒီရာထူးလေးတွေ position လေးတွေကိုရေးထည့်ပါပြီးသားပြီဆိုရင် demo လို့နှိပ်ခဲ့လိုက်ပါ Okay ဒါဆိုရင်ဒီမှာသူရဲ့ရာထူးဒီဥမာနေနဲ့ HR ဒါဆိုရင်ဒီမှာမမိုးရဲ့ရာထူးကတော့ say Okay ဒါဆိုရင်ဒီမှာဘာဖြစ်သွားလဲဆိုရင် auto format လေးတွေကြာပြီးသားဖြစ်သွားပါလိမ့်မယ်နော် Okay တကယ်လို့ဒါလေးတွေကိုမလိုချင်တော့ရင်တော့ remove all ဆိုတာလေးကိုပြန်နှိပ်ပေးပါဒါဆိုရင်တော့ဒီမှာသူရဲ့ဒီခုနdesign လေးတွေမရှိတော့ပါဘူးเนาะ format လေးတွေမရှိတော့ပါဘူး Okay အားလုံးပဲအဆင်ပြေပါစေရှင်ဒီကြောင်းရလေးကအားလုံးအတွက်အကျိုးရှိတယ်ဆိုရင်အခြားမိတ်ဆွေတွေလည်းတရားအောင် share ပေးသွားပါเนาะအားလုံးကိုကျေးဇူးတင်ပါတယ်ရှင်